ဝတ်တတနော်ဟိုကဂျိတ်လို့ပြောမဟုတ်သေးဘူးအဟိုဒီဇိုင်းလေးကတော့နည်းနည်းဝါးစားလိုက်တာစိတ်ကြိုက်တာလေးလုပ်ပြီးလိုက်တာကျားလာတွေကတော့အများကြီးပဲဘာလို့ဆိုတော့တော့ရဲ့စိတ်တော့တုံးနေဆိုတော့အချက်တဲ့ပညာရှင်တွေတော်တော်များများပါတယ်ဒီလိုမျိုးတော့ခိုင်ရတော့အဲ့လောက်ကြီးဟောပါအများတဲ့ဒီကားလေးနဲ့ပတ်သက်ပြီးတော့ခိုင်စကားအတွက်လည်းရေးပုံပါတယ်ကြတော့မိသားပေါ့နော်မိမြက်ကလည်းအကြောင်းစရာကာရိုက်တာနဲ့လည်းတိကျတယ်ပေါ့။အောက်မှာကတော့ဒီကသူကလည်းရောက်ကြဆက်ရောတက်ရှာကောင်းပါတယ်။နောက်မိမိမူကလည်းကောင်းနေရှင်းအောက်တို့လည်းအောက်နေရှင်းပေါ့ဗျာ။ခိုင်ကျွားတော့ရရတာအရင်ရုပ်မှုလည်းကောင်းတယ်ဒါလည်းပင်ပန်းတယ်ပေါ့နော်။အဲအဲ့ဒါလေးမတရားပါပဲ။ကဘာပေါ်မှာအဖိုးထိုက်ဆုံးချေသနာဖြစ်တယ်လက်ကီတိုင်းမစိမ့်ပွင့်လေးတွေကချစ်ချင်းမြတ်တာနဲ့ခန္ဓာကြီးကျယ်မှုကိုဖော်ပြလို့လူတိုင်းနေရာတိုင်းနဲ့လိုက်ဖက်တင်တယ်ပါလေခန္ဓာဆုံးတော့စိတ်ဝင်မဲ့ဆိုရင်မြမပထမဆုံးစိတ်လက်ကားတိုင်းဖြစ်တဲ့လက်ကီတိုင်းမစ်မြမစိတ်တိုက်ကြီးမှာအမခန့်ချက်ပြေဝပြီးခင်မီစမ်းတက်တဲ့အရေးသွေးမြင့်စိတ်ထည်များကိုလက်ကားစင်းနှုတ်နဲ့လက်လီဝဲယူနိုင်ပါပြီစိမ့်ဆိုင်ကြီးများရဲ့လက်ကားတိုင်းမြမပြည်မှာအတန်ဆုံးစိမ့်ဆိုင်ဘာမှမလုပ်ဘူးတဲ့ပွဲပေါ့နော်ဟော3နှစ်စာပေးမှာ2019 2020 2022အတွက်ဆိုတော့ဟိုရမှာတော့အများကြီးပဲပေါ့စင်မမှာတပြောကြီးပဲအလုံးကြည့်ရမှာအားရပါရကြီးစုတွေရကြမှာပေါ့သူ့အစ်ကတော့ဒီဟိုပါပဲအထူးစုတို့ပါတော့ပါပဲငကိုတည်းကလည်းအဲ့လိုလေးရှိခဲ့ပါတယ်ဟုတ်အဲ့လိုတော့မရှိပါဘူးကလေးတွေဟိုပါဖြစ်ကြမှာပါကိုတည်းကတော့ရိုးရိုးပါပဲဒီတက်ကအကုန်လုံးရစေချင်တာလေအဲ့တော့အခုရမှာအများကြီးပဲဆိုတော့အားလုံးပြောကြမှာပါဟုတ် stage ကြီးတွေရောကလေးတွေရောအများကြီးပဲနောက်ပြီးတော့ဟို performance တွေရောအဲ့လိုမျိုးစုံပေါ့နော်အကုန်လုံးဟိုထူးထူးခြားခြားလေးဖြစ်အောင်ဒီမီးတွေရောဒီအပြင်အစင်တွေရောအကုန်လုံးတော့ဟိုလောက်ထားတာတွေ့ရပါတယ်ဟုတ်မြုံမန်းထားတာတော့ကိုကြည့်တဲ့ထဲကတော့ကိုတွေကတော့ပေးထားတာပဲအဲ့ဒါဟိုဖွင့်ပေါက်ကြီးညာမှာပဲတကယ်တရားဝင်ကြီးတည်ရမှာပေါ့နော်ဟုတ် music တွေလည်းအကုန်လုံးကောင်းတယ်ဟိုဓာတ်ပုံတွေအဲ့ကင်မရာအယူဆတွေအကုန်လုံးကောင်းကြပါတယ်ဟုတ်မှန်တာပါတယ်လို့ကျွန်တော်ပြတ်တက်ပြီးတော့ဗာပြောချင်တာရှိတယ်လေခက်စားမှာအဲ့လိုတော့မရှိပါဘူးတပြောကြီးရမှာဖြစ်တဲ့အတွက်ကိုလည်းပြောနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်